သွားလာနေတဲ့အချိန်ကတော့တကယ်စိတ်မကောင်းစရာပဲ။အရင်တော့ဆိုမြို့ခံလူတွေနဲ့စီစီကားကားဈေးတွေမှာဆိုရင်လည်းအခုအချိန်ဆိုရင်လည်းလူတွေစီကားမှုရှိတယ်။နောက်ပြီးရက်ွက်ထဲမှာတွေလည်းသွားလာနေကြတာ။အခုကျတော့ပြောင်းပြန်လို့ဖြစ်သွားပြီ။ငြိမ်နေကြပြီ။ရက်ရွာထဲမှာလည်းငြိမ်နေ။ရက်ွက်ထဲမှာလည်းလမ်းပေါ်မှာလည်းလူမရှိတခါလေမှဆိုင်ကလေးတစ်စီးနှစ်စီးဖြစ်နောက်ပြီးဈေးရှင်မှာဆိုရင်လည်းအရင်တော့လူတရာရှိတယ်ဆိုတော့အခုကလူ၄၅ယောက်အဲ့လောက်ပဲရှိတော့ဆက်လို့အခြေအနေဖြစ်နေတယ်။မုံမောင်မျိုးထရဒေတာခံနေရှောင်နေကြတယ်။အဓိကရှောင်တာကျတော့ဒီခွဲပြီးပြောမယ်ဆိုရင်တော့ပတ်စံရရှိတဲ့သူတွေကျတော့မန္တလေးဘက်ကိုလေရင်နဲ့ချုပ်တင်ရှောင်တော့ကြပြီ။အခုလောလိုင်းလွန်ခဲ့တဲ့လတွေကဆာပြီးမှလေရင်ကခက်တယ်လေ။ဒါပေမဲ့ပတ်စံရှိတဲ့သူတွေကျတော့လေရင်ကတော့သူတို့အတွက်လွယ်တာပေါ့။အဲ့ဒီခါမှာပတ်စံရှိတဲ့လူတန်းစားတွေအကုန်လုံးတော့မပြောပါဘူးဒါပေမဲ့အများစုကတော့မန္တလေးရန်ကုန်မြို့ကြီးတွေကိုတွားကြပြီဒုတိယချက်အနေနဲ့မိုးမောင်းမျိုးကစစ်ဆောင်နေပေါ့စစ်ဆောင်စကန်းကလည်းပြီးခဲ့တဲ့လသန်း၁၇ရက်နေ့မှာ60မမကျတယ်ဒီကျွန်တော်တို့ရဲ့ကက်သလစ်အတင်းတော်ဖွင့်ထားတဲ့မှန်ပုံစစ်ဆောင်မှာပေါ့အဲ့ဒါနဲ့စိုးရိမ်တော့ဒီစစ်ဆောင်စကန်းကနေတချို့ကလေးတွေကိုနှိစက်ရအမျိုးအိမ်မှာတွားနေခိုင်းတော့ဖျားရဲကောင်းကြီးပဲနောက်၁၂ရက်နေ့မှာအဲ့ဒီကွင်းပြင်မှာကမ်ထဲမှာစီဆောင်ခံတယ်မဟုတ်ခရိုင်ကလေးတွေကစားနေမှာကြာတာကလေးတွေရှောင်ခိုင်းလဲလို့နှုတ်မဟုတ်ရင်ဆယ်ညနေကြာတဲ့ဥစ္စာကကလေးတွေကစားနေမှာထိမှာဒုတိယချက်အနေနဲ့အဲ့ဒီစီဆောင်ကစီဆောင်စခန်းကိုတော့မှစစ်ကိုကြောက်လို့ရှောင်နဲ့ဆူဆင်းနေတဲ့စခန်းကိုတော့မှကျွန်တော်ပိတ်လိုက်ရတာအဒုတိယအဆင့်ရှောင်ချရတဲ့မုံမောက်ကနေရှောင်နေတယ်နောက်တတိယအဆင့်ကကျတော့ဒီနေ့မနေ့ဟိုဒီနေ့အဲ့ဒီရဲ့အရှိရတယ်တင်းစကားတို့လို့တို့လို့ကြားပြီးဘယ်တော့ဝင်စင်းလဲဘယ်တော့ဝင်စင်းလဲဆိုရင်စိတ်တွေနဲ့ရှောင်ကြပါတယ်ဌာနဆိုင်ရာတွေကကျတော့သူတို့ရဲ့အမိန်တိုင်းပုံမကိုမရှောင်မနေရအထင်နဲ့ရှောင်ကြတယ်ကျွန်တော်တို့ပြည်သူတွေကတချို့ဆွေမျိုးရှိတဲ့သူတွေကျတော့ပုံမကိုရှောင်ကြတယ်နောက်ပြီးတော့တချို့အများစုကကျတော့နှိစက်ရရွာတွေကိုရှောင်ပြေးနေကြတာဒါကြောင့်မို့လို့ကျွန်တော်တို့မိုးမောက်မှာအခုကတော့အယံကိုတိတ်ဆိတ်လို့နေပါဖြစ်လာပြီလေစစ်ရှောင်နေဆိုတာပျော်ပျော်ရွှင်ရွှင်ရှောင်တာတော့မရှိပါဘူးဘယ်သူမှလည်းကိုယ့်နေရာနေမရှောင်ချင်ဘူးဒါပေမဲ့ကြိုတင်ပြီးရှောင်တဲ့သူတွေရှိကြတယ်သူတို့လည်းပဲမပြောမရှင်းနဲ့ပဲကိုယ်ထုတ်လေးကိုပိုက်ပြီးမှတခြားရွာမှာတွားနေကြ။နောက်ပြီးအချိန်နေဆိုးလာတဲ့မနေ့ဒီနေ့ဥပမာအဖြစ်ဟိုတောင်ပေါ်ကနေထွက်ပြေးလာတဲ့ရွှေချောင်းလေးတွေဒီဘက်မှာဆင်းလာတဲ့အခါမှာဒီကနေနေမြေခံတိုက်ရင်ကနေတွားချူတော့ပြည်သူတွေကသူတို့ထိခိုက်မှုမပေးပါဘူး။ဒါပေမဲ့ပြည်သူတွေကလည်းစစ်သားမြင်ကြောက်တဲ့အခါကျတော့ဘလို့များဖြစ်လဲဆိုပြီးမှမနေ့နဲ့ဒီနေ့ကတော့ရုံးရင်ဆန်ခတ်ကိုပြစ်တာပဲ။ရုံးရင်ဆန်ခတ်ကိုပြစ်တာပြည်သူတွေကဆိုရင်ဒီကြီးနဲ့ဆိုင်ကယ်နဲ့တမျိုးသုံးဘင်းဆိုင်ကယ်နဲ့တစ်ဖုံနောက်ပြီးကားတွေနဲ့တချို့တတ်သိရှိတဲ့ကားသမားတွေဆိုရင်အဲလိုမျိုးအပုတ်အချူပတ်စံများများတောင်းပြီးမှအဲလိုဂျူပုတ်နေတာကိုတွေ့မြင်ရတယ်အခုလည်းတွားနေကြတော့အဲလိုမျိုးပဲရှောင်နေကြတော့မှညစ်ဆက်ရရွာတွေရက်ွက်ထဲကအိမ်ဆဲအိမ်မှာဆိုရင်ဟိုအနည်းဆုံး6အိမ်လောက်ကတော့ကတုတ်ချင်းတွေတူးတယ်ကတုတ်ချင်းတွေဆိုရင်လည်းကျွန်တော်တို့ရဲ့လက်လုပ်ကတုတ်ချင်းဆိုတာလည်းဘလောက်များလုံခြုံနိုင်မှာလဲအများစုကပတ်စံရှိတဲ့မိသားစုတွေကနဲတဲ့ခါကျတော့လက်နဲ့တူတဲ့ကတုတ်ချင်းအဲမှာထင်းတုံးလေးတင်ဝါလေးတင်ဟိုတချို့ဆိုရင်တဲအဲအများကြီးမဝင်နိုင်ဘူးလေနော်အခါကျတော့ဖြည့်ရလေးပဲတင်ပြီးမှဒီအတန်ချာတော့အထည်ပဲခိုးရတာပတ်စံရှိတဲ့အင်းတွေနေကကျတော့ခက်ခက်မမာလေးလုပ်နေတာအဲ့ဒါဆင်မကောင်းအရင်တော့ဆိုရင်ကျွန်တော်တို့ကမိုးမောက်မှာအတင်းတော်ရီအနေနဲ့ရောတော်လကောင်းဥပမာဖြစ်ကျွန်တော်ကလည်းအတင်းတော်နှစ်ချင်းတင်းတော်နောက်ပြီးတော့ဒီဗုဒ္ဓဘာသာဆိုရင်လည်းသူတို့ဘုန်းကြီးကျောင်းမာတွေလေတခြားမှာဟိုအချိန်နေမကောင်းမဲ့ထွက်ပြေးလာပြီးကိုကျိုးဆိုတာပုံမပြေမုံမောက်ကတကယ်ဆိုမှကျိုးဆိုနေရာချထားပေးတဲ့လုံခြုံတဲ့နေရာဒါကြောင့်မလဲကျွန်တော်စစ်ဆောင်စခန်းဆိုတာအခိုင်အမာလေးလုပ်ထားတာလေနှစ်ချင်းတင်းတော်ကလုပ်တယ်ကျွန်တော်ကလည်းတင်းတော်ကလုပ်ဒါပေမဲ့အခုကျတော့အချိန်များပြောင်းပြန်ဖြစ်သွားပြီအရင်တော့ငါယွာရီကနေကျွန်တော်မုံမောက်ကိုစစ်ဆောင်တယ်အခုကျွန်တော်တို့ယွာရီကိုပဲမုံမောက်မျိုးကနေစစ်ပြန်တွားဆောင်ရတဲ့ပုံစံဖြစ်နေတာ။ဥပမာပြကျွန်တော်ပြောဒီနေ့မနေ့ဆက်ကုနမိုင်ဆက်ငားမိုင်မှာကျွန်တော်မှဆက်ကုနမိုင်မှာစကားပြောဖြစ်ခဲ့တဲ့ရွာတူရွာသားတွေဟာပြစကားပြောခဲ့တယ်။ရင်းနှောင်းကညီတို့မုံမောင်းမျိုးမှာစစ်လာဆောင်တာငါတို့မုံမောင်းကသူညီတို့အတားနိုင်ဆုံးကူညီခဲ့တာ။အခုဆိုညီတို့အလဲ့နော်လို့အတုံးအလဲ့ဆိုတာရှိရတယ်။မျက်နာမညူမဆူပဲနဲ့ကောင်းကောင်းမွန်မွန်ဧကံပါနော်ဆိုမှဒီနေ့အားပေးခဲ့ဖြစ်တယ်ဆက်ကုနမိုင်မှာရောဆက်ငားမိုင်မှာရောပြောင်းပြန်ဖြစ်နေပြီ။ပြီးခဲ့တဲ့လတော့ rumors ဖြစ်တယ်ရူမာဆိုတာကဖီအေဘက်ကနေရှောင်ကြတင်းကြလို့ပြောတယ်ဆိုတော့မှရက်ွက်ထဲမှာမင်းတို့ကဘယ်ကိုရှောင်ငါတို့ကဘယ်ကိုရှောင်အဲ့လိုတော့မှတကင်း
အများတော်တော်မှမြို့သူမြို့သားတွေအားလုံးကြောက်လန့်ကြတဲ့ဟိုဘက်ပြေးမယ်လေဒီဘက်ပြေးမယ်လေအဲ့လိုတည်င်းကြတော့ကျွန်တော်လည်းပြန်ဆုံစမ်းတော့ဒီ KIA တွေရဲ့အချက်ကလည်းအဲ့လိုအမိတ်မပြေဘာလို့ဆိုတော့လူချစ်တဲ့မှာလဲသူတို့တကယ်ရှောင်ခိုင်းနေဆိုရင်တတိပေးတယ်စာကတ်တယ်အကြောင်းကြားတယ်ဒါပေမဲ့လုံးဝဆိုတော့ခုတတိအဲ့ဒီအစင်တော့မရောက်သေးပါဘူးဘယ်နည်းရောက်မလဲတော့မသိဘူးအဲ့လိုပါပဲဒီဘက်တတ်မတော်ဘက်ကလည်းရှောင်ပါဆိုပြီးမှလည်းစာကတ်တာလည်းမရှိဘူးဒီလိုအကြောင်းကြားတယ်လည်းမရှိဘူးပြောချင်တာတော့လုံးဝဆိုတော့ဘယ်ဘက်ကနေမှရှောင်ချပါဆိုတော့တည်ယူဝင်ပြောတာမရှိဘူးဒါပေမဲ့ရွာသူရွာသားမြို့သူမြို့သားတွေကစစ်သားမြင်ကြောက်တယ် KIA တွေခန္ဓာဘက်မှာဝင်လာပြီဆိုရင်လည်းသူကဟာဘလို့လဲမပုံဘက်မှာလည်းတမ်တော်ရီပမောကနေတင်ကားရီတက်လာပြီးစစ်ကြောင်းတက်လာပြီးညအစွန်လည်းစစ်တပ်ထဲကိုဒီဆက်နေပင်ကားရီနဲ့အားဖြစ်နေပြီအဲမျိုးတွေကဟုတ်တော်ရှိဖို့တော်ရှိတည်င်းကြတဲ့အခါကျတော့အားလုံးကတို့လို့ဖြစ်ပြီးကြောက်ရွံ့ကြီးစွာနဲ့တယုံဝင်နှစ်ဖက်လုံးကမချညာပေမဲ့လည်းအဲ့လိုအဖြစ်ပြက်လေးကိုမြင်ရကြားရတည်င်းရတဲ့အခါကျတော့အားလုံးကကြောက်ပြီးရှောင်ကြတာပေါ့ရှောင်နေသူတွေမှာအခက်အခဲရှိတယ်အကြီးကတော့စိတ်ဒုက္ခရောက်တာပေါ့နော်ဘာဖြစ်လို့ဒီနေ့မနေ့ကျွန်တော်ဒီတွားရှောင်နေသူတွေစကားတော်ပြောဖြစ်တယ်အဲ့မှာမုံမောက်ကသူတွေလည်းရှိနေတော့စကားဝိုင်းပြောဖြစ်မှာသူတို့အားပေးစကားပြောတော့အိမ်မှာကြတော့တဲ့အိယာလေးကဘလောက်ပဲဆွေးမြေ့နေပါစေဖုံတက်နေပါစေကိုယ့်ရဲ့ကြောချတဲ့အိယာဆိုတော့အများစိတ်ချမ်းသာတယ်ဒီဘက်ကိုပြေးရတော့စိတ်မပျော်ဘူးတဲ့နောက်ပြီးအစားတောက်တယ်လည်းသူတို့ကပြေးတယ်ဆိုပေမဲ့တချို့ဆိုရင်ချက်ချင်းချက်ချင်းဥမာဖြစ်ဒီနေ့စစ်ကြောင်းလျှောက်လာတယ်လေနောက်ပြီးမနေ့ကစစ်ကြောင်းလျှောက်လာအဲ့တော့မြင်တာချက်ချင်းပြေးကြတဲ့ခါကျတော့တချို့ဆိုရင်ဟိုအစားတောက်တယ်မြင်များဆဆမပါနဲ့ဘူးဒီနေ့မနေ့ကျွန်တော်တွေ့တဲ့လူကြီး၄ယောက်အပေါ်တယောက်တဖို့၃ယောက်တယောက်ကကြောက်ပါလိုက်နည်းနည်းဖြစ်ထားတယ်တယောက်ကကြောက်လဲချိန်ထောင်းနဲ့ပါလိုက်ပြီတယောက်ကကြောက်တော့တွေးတိုးတွေစီချိုတွေအားလုံးရှိအဲ့ဒီ၄ယောက်၃ယောက်ဆိုရင်အမြန်ဆုံးစစ်သားမျိုးပြေးတဲ့ခါကျတော့စီးတွေးကြစီတော့မပါလာဘူးလေဒီအဲ့လိုမျိုးလေးတွေဒုက္ခရောက်တာလေအတိကကြောက်ရတာလေရင်ကိုကြောက်ရတာကြောက်တဲ့ကြားနဲ့ခါတဲ့လေရင်တန်းကြားတာနဲ့ကိုသူတို့ကဒီပုံခုချင်းနေသေးဝင်ပြီးမှစိတ်ရဖြည့်စည်းမှုရှိတာပေါ့နော်ဒါခုကျွန်တော်စွဲရင်တာအခုသူတို့ရွာတွေမှာကျတော့ကွန်ပျူတာစုလေးတွေဘုံခုချင်းတတိလေးတွေတော့လုတ်ထားနေပါတယ်။ဒါပေမဲ့ခုလူအများကြီးပြေးတဲ့ခါမှာဘလို့အခြေအနေဖြစ်လာမလဲ။ဥပမာပြတချို့နေရာတွေကဖြားချောင်းပေးနာတမယုံရက်ရွာစာကြည့်တတ်ရက်ရွာထဲကဟောခန်းကိုနေရာချထားပေးကြတယ်။ဒါပေမဲ့အဲ့ဒီမှာတကယ်လုံခြုံမှုရှိပါမလား။အဲ့ဒီပုံစံလေးလေ။အခုကလေရင်ကလည်းလူစုတဲ့နေရာအောင်ဆိုရင်ဘာမှရှောင်ပါမရှောင်အဲ့လိုလုတ်တဲ့ခါကျတော့ချိုးတင်ပြင်ဆင်မှုလည်းမရှိတော့ဘူးလေ။အဲ့တော့စိုးရင်စိတ်ရှိတာပါ